အောင်ဟာမြန်မာစားတောက်ကုန်ကုမ္ပဏီတစ်ခုရဲ့ Cross-Ocean Development Hub တယောက်ဖြစ်ပြီးအိမ်နီးချင်းနိုင်ငံများအထိအောင်မြင်ကြကြားနေပြီဖြစ်ပါတယ်။အောင်မြင်မှုအတွက်ဖြစ်တဲ့နေရတဲ့အခက်အခဲတွေကိုလေ့ကြည့်တဲ့အခါအခက်အခဲဆိုတာတော့ရှိနေမှာပဲအဓိကအောင်မြင်စွာကျော်လွှားနိုင်ဖို့ပါဘဝမှာအမှတ်မထင်စီးကြိုရောဂါရခဲ့တယ်ဒါကိုရင်ဆိုင်မှုအတွက်ကျွန်တော်တင့်တဲ့အစားအစာတွေစားတယ်လေ့ကျင့်ခန်းတွေလုပ်တယ်မိသားစုရဲ့နှွေးထွေးမှုကလည်းစိတ်ခွန်အားတစ်ခုပါပဲတဘာဝချုံမင်းတဲ့အရာတာကိုပေးစွမ်းတဲ့ naturally better ဟာလည်းကျွန်တော်ကိုပိုကောင်းတဲ့နေ့တွေစီတက်လန်းဖို့အတွက်ပံ့ပိုးပေးခဲ့ပါတယ်ကတော့လည်းကျွန်မမက်ဖော်မင်ကြောင်းမိတယ်ကျွန်တော်မှတ်မိပါတယ်အဲ့တော့နှစ်ပိုင်းမက်ဖော်မင်ရတဲ့ကန်တိုင်းစေးရတဲ့ကန်လားတိုင်းစေးကိုကျွန်တော်ဦးစားပေးပြီးဖြေပါမယ်နော်မက်ဖော်မင်ကြောက်ကပြည့်ချင်းဒီလုံးဝမားတယ်အဲ့ဒါတော့အဲ့လောက်ပဲတူတူပဲကျွန်တော်ပြောလိုက်မယ်နော်အဲ့တော့မက်ဖော်မင်တောက်ချင်းအပြင်မက်ဖော်မင်တောက်ချင်းအပြင်ကြောက်ကလုံးဝမပြည့်ကြောက်ကပြက်နေပြီးတော့ကြောက်ကအစားထိုးရမယ့်လူတွေမှသာလင်မက်ဖော်မင်ဆက်တော့ရင်ကြောက်ကပြက်သွားတာမဟုတ်ဘူးဒါပေမဲ့ဘာဖြစ်လဲဆိုတော့လက်တစ်အစီဒိုးစစ်ဆိုတာခန္ဓာကိုယ်ထဲမှာအက်စစ်ဓာတ်တွေများတဲ့ယောဂဖြစ်နိုင်တယ်အဲ့ဒါလေလူ100မှလူ3သိန်းမှ3ယောက်ပဲဖြစ်တယ်ကျွန်တော်ဆိုရင်ကျွန်တော်ဆရာဝန်တက်တာနှစ်30မှာ2ယောက်ပဲတွေ့ဘူးတယ်အင်္ဂလန်မှာနေတော့တခါကျွန်တော်ဂျပန်စီးမှာလုပ်တင်တခါ2ယောက်ပဲတွေ့ဘူးတယ်နော်အင်မတန်ရှားတဲ့ယောဂအဲ့တော့ကျွန်တော်တို့ကကြောက်ကပြက်ခြင်းလုံးဝမဟုတ်ပြက်နေတဲ့လူတွေကြောက်ကအစားထိုးရမယ်နောက်ဆုံးအဆင့်မှာသာလင်မတောက်တင်ခြင်းဖြစ်တယ်ကြောက်ကပြက်နေရင်တောင်မှကျွန်တော်မက်ဖော်မင်တောက်လို့ရသေးတယ်တောက်ရသေးတယ်မက်ဖော်မင်တောက်ခြင်းအပြင်တဲ့နှလုံးယောဂကိုကာကွယ်ပေးတယ်မက်ဖော်မင်တောက်ခြင်းအပြင်အဝမလွန်ခဲ့အောင်ကာကွယ်ပေးတယ်မက်ဖော်မင်တောက်ခြင်းအပြင်ဥမာကြီးထဲမှာရှိတဲ့ပိုးတွေမိုက်ခရိုဘိုင်အိုတာလို့ခေါ်တဲ့ပိုးတွေကိုပိုကောင်းတဲ့ပိုးတွေဖြစ်ပြန်ပြောင်းလဲပြီးတဲ့အတွက်ကျန်းမာရေးနဲ့ပိုပြီးညီညွတ်တယ်မက်ဖော်မင်ကိုတောက်ခြင်းအပြင် solid tumor လို့ပြောတဲ့ကင်ဆာအခဲတွေကင်ဆာအကျိတ်တွေကင်ဆာတွေကိုတက်တာစေတယ်မိန်းမတွေမှာဆို ovary လို့ခေါ်တော့သားဥကင်ဆာတိမ်ကင်ဆာအသည်းကင်ဆာ pancreas ဆိုတဲ့အကျိတ်ကင်ဆာတွေတက်တာတယ် breast ရင်သားကင်ဆာတွေတက်တာတယ်အမျိုးသားတွေဒီစီးကျိတ်ကင်ဆာအသည်းကင်ဆာ pancreas ကင်ဆာအဲ့ဒါတွေကိုကာကွယ်ပေးတယ်မက်ဖော်မင်တောက်တဲ့လူတွေနဲ့မက်ဖော်မင်တောက်တဲ့လူတွေရှင်ကြည့်လိုက်တဲ့ချင်းမက်ဖော်မင်တောက်တဲ့လူတွေအဲ့ဒီကင်ဆာတွေမဖြစ်ဘူးတဲ့မက်ဖော်မင်မတောက်တဲ့လူတွေကကြံကြောင်းကြောင့်မတောက်တဲ့လူတွေကကင်ဆာကြီးဖြစ်တယ်အဲ့တော့မက်ဖော်မင်ဒီယနေ့ကာလမှာ oncology လို့ခေါ်တဲ့ကင်ဆာဗေဒမှာကင်ဆာပညာမှာကင်ဆာခြံဝင်ကကင်ဆာကာကွယ်ရေးအနေနဲ့သုံးဖို့ဆိုကမ္ဘာမှာစ조사နေပြီနော်မက်ဖော်မင်အဲ့လိုကြိုးရှိတယ်နောက်တစ်ခုကမက်ဖော်မင်တောက်လို့ရှိရင်တဲ့ခန္ဓာကိုယ်ရဲ့ insulin မဟုတ်ခန္ဓာ incretin ဆိုတဲ့ hormone တွေထွက်စေတယ်အဲ့ဒီ hormone တွေထွက်လို့ရှိရင်သွေးကြိုဓာတ်ကိုများနေတာတွေရောနည်းနေတာကိုညှိပေးပြီးတော့သွေးကြိုဓာတ်ကိုမက်ဖော်မင်ကကောင်းအောင်လုပ်ပေးတယ်တဲ့နောက်ဆုံးပေါ်တစ်ချက်ကတော့မက်ဖော်မင်တောက်လို့65နှစ်60ကျော်65နှစ်အထက်မှာကျွန်တော်ဥနောက်ထဲမှာမှတ်ဉာဏ်တွေချိုးယွင်းခြင်း dementia လို့ခေါ်တယ် dementia ဆိုတာကျွန်တော်မှတ်ဉာဏ်ချိုးနေတဲ့ယောဂပေါ့
ဗမာလီကတော့လွယ်တူတငယ်ပြန်တယ်လို့ပြောတယ်တငယ်ပြန်တာမဟုတ်ဘူးမှတ်ညံချူရင်းနဲ့ယောဂအသက်ကြီးလာလို့မှတ်ညံချူခြင်းဂျင်းကိုလည်းကာကွယ်ပေးတယ်အဲ့တော့မဲ့ဖမင်တောက်ခြင်းကြောင့်အကျိုးကျေးဇူးတွေအများကြီးရတာဖြစ်တဲ့အတွက်မဟုတ်တဲ့သတင်းစကားတွေနဲ့နော်အမှန်တန်အကျိုးရှိတဲ့ဆေးကိုအထင်သေးအောင်မလုပ်ကြပါနဲ့ကျွန်တော်ဒီလောက်ပဲပြောမယ်တိုင်းရင်းဆေးပေါ့တိုင်းရင်းဆေးကိုနံပါတ်1ကျွန်တော်လုံးဝအထင်သေးခြင်းမရှိပါဘူးကျွန်တော်ရဲ့အဖိုးကဟင်္ဒရာမျိုးကအင်မတန်နာမည်ကြီးကြအနာမည်ကျော်ကြသောတိုင်းရင်းဆေးဆရာကြီးဖြစ်တဲ့အတွက်ကျွန်တော်ဒီဗီဇမျိုးအပြည့်လဲတိုင်းရင်းဆေးဖြစ်တဲ့အတွက်တိုင်းရင်းဆေးဆရာမျိုးဖြစ်တဲ့အတွက်ကျွန်တော်လုံးဝအထင်သေးခြင်းမရှိပါဘူးဒါပေမဲ့လက်တွေ့ရှိနေတဲ့အကြောင်းအမှန်တိုင်းပြောရမယ်ဆိုရင်တော့အတူဆုံးသောအကြံဉာဏ်ပေးပါဆိုရင်တော့တိုင်းရင်းဆေးတွေဆိုတော့ဆေးတွေနဲ့လက်တဲ့ဆန်းပြီးတော့ကိုမျက်စိကြောက်ကနှလုံးကိုအန်ဒီရများအောင်ကိုအန်တဲ့ကိုအသက်ကိုခန္ဓာနဲ့ယင်းပြီးတော့လက်တဲ့မဆန်းပါနဲ့လို့လွန်ခဲ့တဲ့4-5-6 လလောက်ကစင်ကာပူနိုင်ငံမှာဗမာပြည်ကသွားတဲ့လူတယောက်ကဗမာဆေးတွေတောက်နေပြီးတော့တွေးကြတဲ့ရမ်းကြသွားတယ်တွေးကြတဲ့ရမ်းကြတယ်အဲ့တော့စင်ကာပူ General Hospital မှာဆေးရုံတက်ရတယ်အဲ့တော့ဘာဆေးတွေတောက်လဲလို့မေးတယ်တဲ့တော့ဗမာဆေးတွေတောက်နေတယ်လို့ပြောတယ်အဲ့ပေးဗမာဆေးပေးပါဆိုပြောတော့အဲ့ဗမာဆေးကိုပေးတယ်အဲ့ပြောတယ်မနေ့9လုံးနေ့9လုံးည9လုံးတောက်တယ်အဲ့ဗမာဆေးကိုသူတို့ဓာတ်ခွဲခန်းမှာစမ်းသပ်လိုက်တဲ့ခါကျတော့ဒါအိုနေလို့ခေါ်တယ်ကျွန်တော်အရင်တစ်ချိန်ကတော့တုံးတဲ့စီးကျိုဆေးကိုကြိတ်ပြီးတော့ဗမာဆေးဆိုပြီးတော့ထည့်ထားတယ်ကျွန်တော်တိုင်းရင်းဆေးရှိတယ်အင်မတန်နာမည်ကြီးတယ်ကျွန်တော်တကယ်ရဲ့အဖေသူတို့ရဲ့ရောက်ကမရဲ့ဆိုင်နော်အဲ့ဒါတောင်းတစ်ချစ်တကယ်ကအကက်ခဲတွေပြောတယ်နေကောင်းတယ်အဲ့ဒါကြီးကြည့်လိုက်တဲ့ခါကျအဲ့ဒါတောက်ပြီးတော့သွေးကြူလာကျွန်တော်တတ်ထဲမှာတော့နော်အဲ့တငယ်ချင်းကလည်းဟိုပါပဲအဲ့ဒါရဲဘော်တယောက်ကဝင်းထဲမှာသွေးအံပြီးတော့သွေးတွေအံပြီးတော့လာတယ်အဲ့တော့ဆိုတော့တငယ်ချင်းကမင်းဘာလေးတောက်နေလဲကွာမင်းတို့ကဘာလဲဟိုတိုင်းရင်းစင်းနေမင်းတို့ရှောက်တောက်နေတာကိုတောက်နေတော့မင်းတို့အသံနေအမှာပေါ့ဆိုတော့ဆရာရဲ့ကျွန်တော်တိုင်းရင်းစင်းရတယ်ကျွန်တော်ဟိုသူတွေ့ရစင်းမတောက်ပါဘူးဆရာရဲ့အဲ့ဒီစင်းနီမုံပေါ့အဲ့ဆေးလေးတစ်ခုလည်းတောက်တယ်သူရောက်ကမှထုတ်တဲ့ဆေးဖြစ်နေတယ်အဲ့ဆေးလေးပြတက်ခွဲကြည့်လိုက်တော့ aspirin လို့ခေါ်တဲ့ Buspro တွေကြိတ်ပြီးထည့်ထားတာတွေ့တယ်ဆိုတော့တိုင်းရင်းဆေးစစ်တီတိုင်းရင်းဆေးစစ်မဟုတ်ဘဲနဲ့အင်္ဂလိပ်ဆေးများကိုကြိတ်၍အသွင်ပြမျိုးနဲ့ထဲ၍ထားတဲ့ဆေးကအများစုဖြစ်နေတယ်ဒါနံပါတ်1နံပါတ်2ကအခုdiabetes နဲ့မြန်မာနိုင်ငံရဲ့စီးကျူသွေးကျူထိန်းသိမ်းရေးနဲ့တိုင်းစင်းများအကြောင်းကိုနိုင်ငံတကာမှာကျွန်တော် publication ပေါ့ one paper ကျွန်တော်ရေးနေတော့ဗမာပြည်မှာ28နှစ်အတော်တွင်မှာလုပ်ခဲ့တဲ့တိုင်းစင်းနဲ့ပတ်သက်တော့သူတည်နာစာတမ်းတွေကျွန်တော်အကုန်လုံးပြန်ဆောက်တော့ကျွန်တော်အားလုံး52ဆောင်သူတည်နာစာတမ်း52ဆောင်တစ်ဆောင်ချင်းအကုန်ပြန်ဖတ်တော့ဘာတွေ့လဲဆိုတော့ဗမာနိုင်ငံမှာလုပ်ထားတဲ့သူတည်နာကဟိုတရားမကိုက်ကောင်းတယ်ဆိုတရားမကိုက်ကိုပေးကြည့်တယ်သွေးကျူတက်ကျသွားတယ်အဲကြောင့်တရားမကိုက်ကြီးသွေးကျူကျတယ်ကျင်းကားသီးစီကိုတောက်ရင်သွေးကိုကြတယ်ကျင်းကားသီးပေးတယ်ကြသွားတယ်အဲ့လောက်လှုပ်ထားတဲ့အဆင်မရှိတယ်တကယ်တည်းကစေဝါတစ်ခုဖော်ထုတ်ဖို့ဆိုရင်ကျွန်တော်ဥတောက်နေတဲ့မက်ဖော်မင်ကဘယ်ရလဲဆိုတော့ goat rule လို့ခေါ်တဲ့စိတ်ကိုနှုတ်ထွက်အောင်လို့ပေးတဲ့အရွက်နော် French lilac လို့ခေါ်တဲ့အရွက်အဲ့အရွက်ကိုပေးရင်စိတ်တွေကနှုတ်တွေအများကြီးထွက်တယ်အဲ့စိတ်နှုတ်ရောင်းစားတာပေါ့အဲ့တော့အဲ့အရွက်ကခါတယ်အဲ့ဒါစီးရုံသမားတွေတောက်တော့သွေးကြိုကြတယ်အဲ့တော့ဒီရွက်တောက်လို့ရှိရင်ကြတယ်သူတို့နဲ့ကျွန်တော်တို့ကြွာတာအဲ့တော့ဒီရွက်ကဘယ်ဟာကြောင့်များကြတယ်လဲဆိုသူတို့ဓာတ်ခွဲတယ်1922ခုနှစ်ကနေစပြီးတော့ဒါပေမဲ့1958ခုနှစ်မှာဘာတွေ့လဲဆိုတော့အဲ့ထဲမှာ guanite ဆိုတဲ့ ring အဲ့စေအာနိသင်ကြောင့်သွေးကြိုကြခြင်းဖြစ်တယ်အဲ့တော့သူတို့ကအဲ့ရွက်ထဲကနေရောအဲ့ဒီအာနိသင်ရရှိတဲ့ဟာကိုပဲထုတ်ပြီးတော့ metformin ဆိုတဲ့ဆေးကိုစပြီးသုံးတယ်1959နဲ့စပြီးပြင်သစ်မှာစပြီးသုံးတယ်နော်59စသုံးတယ်မနစ်က2019မှာmetformin သုံးတာနှစ်ပေါင်း60ရှိပြီဆိုပြီးတော့ international မှာပွဲတွေကြီးကျယ်လုပ်ကြတယ်သူတို့ကြည့်မှာဒီအရွက်ကဒီလိုသွေးကြိုကြတယ်ဆိုရင်အဲ့ရရဲ့ဘယ်ဟာကြလဲဆိုပြီးတော့ရှာပြီးတော့အဲ့ဒါကိုဆေးဖြစ်အောင်ထုတ်တယ်ကျွန်တော်ရှိကတရားမကိုက်ကြတယ်ဆိုတရားမကပြင်စ5ပါးဆိုအကုန်လုံးတုတ်အကုန်လုံးထည့်ပြီးတော့တုံပြီးတော့နောက်ပြီးတော့ဘယ်ဟာကြောင့်ကြတယ်ဘာမှသိချာလေ့လာမထားဘူးအဲ့တော့ကျွန်တော်ရှိကဆေးများစီသူတင်တာလှုပ်ထားခြင်းတေချာလုံလောက်မရှိဘူးနောက်တစ်ခုကနိုင်ငံမှာဆေးတစ်ခုကိုထုတ်နှုံးကြီးက stage 1ဆိုတာဒီတစ်ခုကသွေးကြိုကြတယ်ဆိုရင်အဲ့ဒါပထမဆုံး animal တွေမှာနော်သိစံတွေမှာပေးကြည့်တယ်အဲ့ဒီမှာပြိဿံတွေကိုအန်ဒီရဖြစ်သောဆေးဝါးအန်ဒီရဖြစ်သောလီတယ်ဖြစ်တဲ့ဓာတ်ပါမပါစမ်းတစ်ကြည့်တယ်မပါဘူးဆိုရင် stage 1လူကောင်းတွေမှာပေးကြည့်တယ်လူကောင်းတွေမှာဘေးအန်ဒီရဖြစ်ခြင်းရှိမရှိလူကောင်းနည်းနည်းကိုပေးကြည့်တယ်လုံးဝမရှိဘူးအဲ့ဒါဆိုတော့လူနာတချို့ကိုစုပြီးတော့လူနာနည်းနည်းမှာဒီဆေးပေးကြည့်တယ်တွေးကြိုကြလားမကြလားကြတယ်ဟုတ်တယ်အဲ့ဒါဆိုတော့လူနာကိုသိန်းနဲ့ချီပြီးစုတယ် stage 3ကျစုပြီးတော့
အဲ့ဆေးကိုပေးကြည့်တယ်ပေးတဲ့အချိန်မှာနံပါတ်1အဲ့ဒီဆေးဒီဘယ်လောက်ပမာဏပေးရမလဲ dose ပိုင်းတွေနံပါတ်2အဲ့ဆေးကိုဘယ်လောက်တောက်အောင်မလဲဘယ်လိုချားတောက်အောင်လဲအဲ့ဆေးတောက်လို့ရှိရင်သွေးကြိုတက်ကဘယ်လောက်ပမာဏကျတယ်အဲ့ဒီသွေးကြိုတောက်လို့ရှိရင်နှလုံးရောဂါကိုဘယ်လောက်ကာကွယ်လဲကြောက်ကကိုဘယ်လောက်ကာကွယ်လဲအဲ့ဒါအစီတွေဘယ်လောက်ကျလဲအဲ့ဒါကိုသုတေသနလုပ်တယ်ပြီးတော့မှအဲ့မူတီတိန်းနဲ့တန်းနဲ့ချီလေ့လာပြီးတော့မှအကျိုးရှိတယ်ဆိုမှအန်တီယမရှိဘူးဆိုမှအဲ့ဒီဆေးကိုသူတို့ FDA လို့ခေါ်တဲ့ဆေးဝါးတရားနေပြီးတော့ဒါဒီသုံးဖို့တင့်တယ်လို့ခွင့်ပြုတော့မှသုံးတယ်အခုနိုင်ငံတကာသုံးနေတဲ့ဆေးများသည်အဲ့ဒီလိုသုတေသနလုံလုံလောက်လုပ်ထားလို့ဆေးများဖြစ်ပြီးတော့ဗမာနိုင်ငံယနေ့သုံးနေတော့တိုင်းရင်းဆေးများသည်တစ်ခုမှသုတေသနလုံလုံလောက်လုပ်ထားတာမဟုတ်ဘဲနဲ့ထင်ကြီးနဲ့အထင်နဲ့လူ1ယောက်2ယောက်10ယောက်လူနည်းစုလေးမှတွေ့ထားတာလေးနဲ့ဘယ်ဟာကကြလဲဆိုတာကိုသေချာစမ်းသပ်ထားခြင်းမရှိဘဲနဲ့ထုတ်တင်တဲ့ဆေးအများကြီးတာလည်းဖြစ်တယ်တချို့ကဆေးအစစ်မှန်မှုပဲနဲ့အင်္ဂလိပ်ဆေးတွေရောထည့်ထားပြီးတော့တိုင်းရင်းဆေးဆိုပြီးပြောနေခြင်းတာလည်းဖြစ်တယ်အဲ့ဒါကြောင့်မလို့သူကလူသိန်းနဲ့ချီလေးလာပြီးရင်လဲဈေးကွက်မှာတင်ပြီးရောင်းပြီးရင်လဲလိုက်ပြီးဈေးထဲမှာလိုက်ပြီးတော့အဲ့ဈေးတောက်ပြီးတော့လူတွေထဲမှာဘာပြောင်းလဲဆို post market surveillance ဆိုတာကိုလိုက်ပြီးတော့လှုပ်လာပြီးတော့မှဈေးတစ်ခုကစီးကျွတ်တဲ့ကောင်းတယ်နောက်ကြတော့မှအဲ့ဈေးတောက်လို့ချင်းတလုံးရောကဖြစ်တယ်လို့တွေ့အဲ့ဈေးကိုချက်ချင်းလိုက်သိမ်းတယ်သူများနိုင်ငံကကျွန်တော်ဈေးတွေကအဲ့လိုမျိုးမဟုတ်ဘူးအဲ့တော့တခုပဲကျွန်တော်တို့တိုင်းရင်းဆေးလို့ဆိုတော့ဆေးများသည်သူရဲ့ယောဂပေါ်အာနိသင် efficacy ဘယ်လောက် effective ဖြစ်တယ်လဲ HbA1c ဘယ်လောက်ကျသွားလဲ fasting ဘယ်လောက်ကျသွားလဲစမ်းသပ်လေ့လာထားခြင်းမရှိဘူးနံပါတ်2အဲ့ဆေးရဲ့ဘယ်အာနိသင်ကြောင့်ဘယ်ဓာတ်ကြောင့်ကျတယ်ဆိုတာလေ့လာထားတဲ့ဆေးတစ်ခုမှမရှိဘူးနံပါတ်3အဲ့ဒါကြောင့်ဘာယောဂနောက်ဆက်တွဲယောဂဖြစ်မယ်ကြောက်ကပ်ပြတ်တယ်နှလုံးပြတ်တယ်ကြောက်ကပ်လေ့လာထားခြင်းတစ်ခုမှမရှိဘူးအဲ့ဒါကြောင့်မလို့ကျွန်တော်ပေးခြင်းတဲ့အကြံဉာဏ်ကတော့ကောင်းကောင်းလေးလာထားတဲ့ဆေးတွေရှိရသားနဲ့အာနိသင်ရှိတဲ့ဆေးတွေရှိရသားနဲ့ဆိုတော့အာနိသင်မကျိမ့်သေးပြီးတော့လုံခြုံစိတ်ချမှုမရှိသောဆေးများကိုဘာကြောင့်ကိုယ့်အသက်ကိုယ်ခန္ဓာနဲ့ရင်းပြီးတော့လက်သက်ဆန်းနေကြမလဲကိုယ့်အိုက်ကိုပဲစဉ်းစားကြဖို့ပဲရှိတယ်ကျွန်တော်အဖြေကတော့ဒါပဲနော်အဲ့တော့တောက်ပါလည်းမပြောမတောက်ပါဘူးပြောကိုယ့်အိုက်ကိုညံရှိလက်တည်ဆိုအဲ့လောက်ပြောတဲ့ထဲကနေပြီးတော့နားလည်လို့ရမယ်လို့ယူဆပါတယ်ဒါကျွန်တော်ဆရာမကြီးဖြေတဲ့မိတဲ့မိကုံနှုတ်ပိုင်းလို့ကျွန်တော်ဖြေပြီးသားဖြစ်သွားမယ်လို့ယူဆပါတယ် CFM, caring for well-being.